ဆုံးစားမရှိမျောလင်းချက်အိမ်မက်တွေကိုအကောင့်ထဲပေါ်ဖို့မိသားစုကိုကောင်းကောင်းမွန်မွန်ထားနိုင်ဖို့ရွှေတွေငွေတွေကိုပိုင်အိမ်နဲ့ကိုပိုင်ကားနဲ့လွတ်လပ်တဲ့အောင်မြင်မှုကိုရနိုင်တာကကျမရဲ့ဘဝမှာလုံးဝမေ့လို့မရတဲ့ BNK Global ကိုတည်ထောင်ထားတဲ့ทำให้พระดอกเตอร์ลัชนีมหานิยมကိုရင်ထဲကအယံပဲကျေးဇူးတင်မိပါတယ်ရှင် BNK စားရောက်လာကြတဲ့ကကျမရဲ့ဘဝဒီအရင်ကထက်အများကြီးပဲပျော်ရွှင်လာတယ်စိတ်ချမ်းသာလာတယ်ဘာကြောင့်လဲဆိုတော့မိသားစုကိုလိုအပ်တဲ့လောက်ပေးနိုင်တယ်ကျမရဲ့ဘဝဒီသွားချင်တဲ့နေရာကျမသွားရတယ်ကျမရဲ့လိုချင်တဲ့အရာတွေကျမဝယ်နိုင်ခဲ့တယ်เนาะပြီးရင်တခုကျမပျော်ရွှင်ရတာကလူများရဲ့အလုပ်သမားကျမလွတ်မြောက်နိုင်ခဲ့တယ်เนาะပြီးရင်နောက်ထပ်အရေးကြီးတာကြတော့ကျမရဲ့ဒီနေတဲ့ဇာတိမှာဆိုရင်ကိုပိုင်အိမ်လေးလဲစောင့်နိုင်ခဲ့တယ်เนาะတနိုင်တပိုင်လေးပေါ့အခုဆိုရင်ရွှေတွေလဲတနိုင်တပိုင်စုနိုင်ခဲ့တယ်เนาะ BNK မှာရောက်လာကြတဲ့ကအရင်ထအများကြီးပဲပို့ပြီးတော့ပျော်ရွှင်လာခဲ့တယ် BNK အားလုံးမင်္ဂလာပါရှင်BNK မငယ်စမတအောင် BNK สวัสดีค่ะดิฉันรองประธานฝ่ายธุรกิจจีซานมาจากประเทศเมียนมารักมนอาชีพขายของทั่วไปကျမတိုင်းရင်းသူတယောက်ဖြစ်တဲ့အတွက် BNK ကိုစရောက်လာတာထိုင်းလူမျိုးကြားမှာအလုပ်လုပ်ရတာထိုင်းစကားလဲပဲမရှိတဲ့အတွက်အခက်ခဲအများကြီးပဲကြုံတွေ့ပြီးတော့ဖြတ်ကျော်ခဲ့ရတယ်အဲ့အရာတွေကိုကျမဒီလွယ်နဲ့အရှုံးမပေးဘဲနဲ့ဒီနေ့ဒီချိန်ဒီကျမလုံနိုင်ရတာကိုအရန်ဂုဏ်ယူမိတယ်เนาะကျမလုံရသလိုကျမအောင်မြင်ရသလိုလူတိုင်းလုံရမယ်လို့ကျမထင်တယ်ဒီနေ့ BNK မှာဘာလူမျိုးဖြစ်ဖြစ်အခွင့်အလမ်းတန်းတူရတယ်တကယ်လို့ကိုဘဝလူများလူမျိုးအောင်မြင်တိုးတက်ချင်ဆိုရင်တော့ကိုယုံကြည်ပါကိုလက်ရှိလုပ်နေတဲ့အလုပ်ကိုများယုံကြည်ပါဒီဇိုင်းမမတ်တင်ယူလေ့လာပြီးလက်သွေးကြကြလှုပ်ဆောင်ပါတနေ့တေချာပေါက်နေရတနေရရမှာတေချာတယ် BNK ကိုစပြီးရောက်လာကြတဲ့ကအရေးကြီးဆုံးကတော့ကျမ BNK ကိုရေယုံကြည်နဲ့ရောက်လာတဲ့အတွက်ကိုအရင်ကျေးဇူးတင်တယ်။เนาะပြီးရင်နောက်ထပ် BNK ကိုတီးအောင် BNK ကိုရောက်ရှိအောင်เนาะကျမကျေးဇူးမေ့မရတဲ့ဆရာမဖြစ်နေเนาะပြီးရင်ဆရာကြီးထန်းလောင်ရင်ပြီးရင်အမေကြီး CEO အိုင်ဝါဒကိုလည်းအရင်ကျေးဇူးတင်တယ်။เนาะပြီးရင်အရေးကြီးဆုံးကတော့ BNK Global ကိုလည်းကျမကျေးဇူးတင်တယ်။နောက်ထပ်တစ်ခုကတော့ကုမ္ပဏီကိုတန်းတူအခွင့်အရေးပေးတာတဲ့အတွက်တည်ထောင်ထားတဲ့တထေးทำให้พระดอกเตอร์ลัชนีมหานิยมနဲ့ท่านประธานมอเกကိုလည်းအထူးပဲကျေးဇူးတင်တယ်။နော်ပြီးရင်တင်စရာကြားစရာမြင်စရာအားလုံးနော်ပြီးရင်ကျမနဲ့အတူတူရေယုံကြည်လက်သွဲလာတဲ့အဖွဲတူအဖွဲထားအားလုံးကိုလည်းရင်ထဲကနေအတိုင်းမသိကျေးဇူးတင်တယ်။နော်ပြီးရင်နောက်ပိတ်ဆုံးဘာအလုပ်ကျမကိုအေးတူပူအမြစိုးတူကောင်းအဖက်အဆဆရလမ်းပြပေးတဲ့ကျမရဲ့အမျိုးသားကျေးဇူးအရန်တင်တယ် BNK မှာကတကယ်လောက်ရင်တကယ်ရတယ်တကယ်စူးစမ်းရင်တကယ်အောင်မြင်တယ်ဒီနေ့ကျမအောင်မြင်တယ်လို့မျိုးဘဝပြောင်းလဲတယ်လို့မျိုးကျမနဲ့အတူတူစိတ်တူကိုယ်တူရေယုံကြည်လက်သွဲလာတဲ့အဖွဲတူအဖွဲသားများအားလုံးကျမအောင်မြင်ရရင်လူတိုင်းအောင်မြင်ရမယ်လို့ကျမစိတ်ကြီး100%ယုံကြည်ပါတယ်ရှင်ကျမရဲ့ရင်တွင်းစကားကတော့ကျမတို့ဘာလူမျိုးဖြစ်ဖြစ်ဘယ်နိုင်ငံဖြစ်ဖြစ်စူးစမ်းအလုပ်မှန်စူးစမ်းနည်းလမ်းမှန်ရင်အောင်မြင်မှုကကိုယ့်လက်တလှမ်းမှာပဲရှိတယ်လို့ကျမယုံကြည်တယ်အားလုံးကျေးဇူးတင်ပါတယ်